ယူရို2024ဘောလုံးပွဲမှာရိုနယ်ဒိုရဲ့စံချိန်ကိုရိုက်ချိုးပြနိုင်ခဲ့တဲ့မန်ယူကွင်းလယ်လူပေးသက်များအားလုံးမင်္ဂလာပါခင်ဗျာ။မန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။မန်ချက်စတာယူနိုက်တက်ကျယ်ဝင်ကိုဘီမိုင်နူဟာစပိန်အသင်းနဲ့ရှင်ပြိုင်ခဲ့တဲ့ယူရို2024ဘောလုံးပွဲမှာအင်္ဂလန်အသင်းအတွက်ပွဲထွက်ကစားပေးခဲ့ပါရစေ။အင်္ဂလန်တို့ကစပိန်ကို2ဂိုးတကောနဲ့အရေးနှိမ့်ခဲ့တာကြောင့်မိုင်နူဟာပွဲပြီးမှအတော်လေးချေခွဲနေကြတာတွေ့ရပါရစေ။မန်နူဟာဒီပြိုင်ပွဲအတွင်းအင်္ဂလန်အတွက်ရုတ်တရက်ထွန်းတောက်လာတဲ့ကျယ်ပွင့်တစ်ဦးဖြစ်ပေမဲ့မန်ယူနိုက်တက်ပရိသတ်တွေအတွက်ကတော့သူ့ရဲ့အရေးသူတွေကအံ့အားသင့်စရာမဟုတ်ခဲ့ပါဘူး။သူဟာဂါရက်ဆောင်းဂိတ်ရဲ့အသင်းမှာပုံမှန်ပွဲထွက်ခွင့်ရနေတယ်လို့ဘာလင်မြို့မှာကစားခဲ့တဲ့အဲ့ဒီဘောလုံးပွဲမှာလည်းထိုက်ထိုက်တန်တန်ပွဲထွက်ခွင့်ရခဲ့တာဖြစ်ပါရင်အဓိကနိုင်ငံကပြိုင်ပွဲကြီးတစ်ခုမှာအသက်အငယ်ဆုံးပွဲထွက်ခွင့်ရတဲ့ကစားသမားကဘရာဇီးကနဝင်ပီလီပဲဖြစ်ပါရင်ပီလီဟာအသက်18နှစ်အရွယ်1988ခုနှစ်မှာဘရာဇီးအသင်းကြီးအတွက်ကစားခွင့်ရခဲ့တာဖြစ်ပါရင်ဒီမတန်းကိုမင်းညာတော်ကဘောလုံးပွဲမှာစပိန်ကျယ်ဝင့်လာမိုင်းရာမယ်ကရိုက်ချိုးနိုင်ခဲ့ပါရင်ရာမယ်ဟာဘောလုံးပွဲမတိုင်ခင်နေ့ကမှအသက်18နှစ်ပြည့်ခဲ့တာဖြစ်ပါရင်ဒါကြောင့်လာမိုင်းရာမယ်ဟာယူပြိုင်ပွဲဘောလုံးပွဲမှာကစားခွင့်ရရှိခဲ့တဲ့အသက်အငယ်ဆုံးကစားသမားဖြစ်လာခဲ့ပါရင်တရက်နီကျယ်ဝင့်ကိုဘီမိုင်နုကတော့အဆိုပါဆင်းရဲ့တတိယနေရာမှာရပ်တည်နေပါရင်မိုင်နုက2004ခုနှစ်တုန်းကအသက်19နှစ်အရွယ်နဲ့ယူဘောလုံးပွဲမှာပွဲထွက်ခွင့်ရခဲ့တဲ့ခရစ်စတီယာနိုရိုနယ်ဒိုကိုကြော်ဖြတ်ပြီးအခုလိုမျိုးတတိယနေရာရောက်ရှိလာခဲ့တာဖြစ်ပါရင်မိုင်နုဟာအေဘေလာကမှ19နှစ်ပြည့်ခဲ့တာဖြစ်ပြီး19နှစ်ချင်းတူဝင်မဲ့ရိုနယ်ဒိုကိုဖေဖော်ဝါရီလမှာမွေးဖွားတဲ့အတွက်တရဲနီကျယ်ပွင့်ကအခုလိုမှတ်တမ်းတင်နိုင်ခဲ့တာဖြစ်ပါရင်ရိုနယ်ဒိုဟာကစားသမားအပွားတစ်လျှောက်အံ့အားသင့်ပွဲစံချိန်တွေများစွာတင်ထားပေမဲ့ဒါဟာသူ့စံချိန်တွေကိုကိုဘီမိုင်နုကဒုတိယအကြိမ်မြောက်ချိုးဖြတ်တာခံလိုက်ရတာပဲဖြစ်ပါရင်ရိုနယ်ဒိုဟာ2004ခုနှစ်တုန်းကမီဝါနဲ့ပွဲအတွင်းဖေဖလာဘောလုံးပွဲမှာဂိုးသွင်းနိုင်တဲ့တူဦးတည်းသောဆယ်ကျော်သက်ကစားသမားအဖြစ်စံချိန်တင်ထားခဲ့ပါရင်ပြီးခဲ့တဲ့မန်စီးတီးနဲ့ FA ဘလာဘောလူပွဲမှာတော့မိုင်နုကအဖိုးတန်နိုင်ကိုတွင်းယူပြီးဒီစံချိန်ကိုကြိုက်ချိုးလိုက်တာဖြစ်ပါတယ်။